မင်္ဂလာပါခင်ဗျာ။နိုဝင်ဘာ29ရက်နေ့မြစည်းမ News Hour မြစည်းမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ကတော့ခန့်တွေပါ။အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ရဟယင်ကိစ္စရိုးမယ်ဖွဲ့ဆွဆွဲချင်းဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထွက်ဆိုလိုက်တဲ့သတင်း။ရခိုင်မှာတိုက်ပွဲပြင်းထန်နေပါကစကားဆရဲ့ရွေးကောက်ပွဲအတွက်အဆင်ပြေမှာမဟုတ်ဘူးလို့အေးအေးပြောလိုက်တဲ့သတင်း။လူနေမှုစရိတ်ကြီးမြင့်တာကိုဖြေရှင်းဖို့အဓိကဦးစားပေးမယ်လို့မလေးရှားဝန်ကြီးချုပ်သစ်ပြောလိုက်တဲ့သတင်း။နိုင်ငံနဲ့တဝမ်းရှာရှာပါပါဆန္ဒပြမှုတွေကိုထိန်းချုပ်ဖို့တရုတ်ကြိုးပမ်းနေတဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။တဘာဝဘေးအတွက်ရဟယင်ဝယ်ယူငှားရမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးအာဂရိဆွဆွဲထားခြင်းမှာရုံးမဲ့ဖွဲ့ပြီးဆွဆွဲထားခြင်းဖြစ်ပြီးအခြေမြင့်မရှိဘဲဆွဆွဲထားခြင်းဖြစ်တယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကနိုဝင်ဘာလ28ရက်နေ့ယုံကြည်မှထွက်ဆိုခဲ့တယ်လို့တရားရုံးနဲ့နှီးဆက်တဲ့တိုင်ဝမ်ကသိရပါတယ်။ရဟယင်ငှားရမ်းခြင်းငါရတဲ့စာချုပ်ကိုတတန်တိုးခြင်းရဟယင်အစ်စ်ဝယ်ယူခြင်းပြုပြင်တာနဲ့ထိမ့်သိမ်းစောင့်ရှောက်တဲ့ဝန်ဆောင်မှုလုပ်ငန်းတွေလုပ်တဲ့အတွက်စာချုပ်ချုပ်ဆိုခြင်းတွေမှာသူတို့နဲ့သက်ဆိုင်ခြင်းမရှိတဲ့အတွက်ပြင်မရှိကြောင်းတတ်သက်မဲ့ရိုးမယ်ဖွဲ့ပြီးဆွဆွဲခြင်းဖြစ်ကြောင်းနဲ့အခြေမြင့်မရှိဘဲဆွဆွဲခြင်းဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကထွက်ဆိုခဲ့ပါတယ်။ရုံးချိန်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုရဟယင်ကိစ္စနဲ့ပတ်သက်ပြီးဆွဆွဲထားတဲ့အမှု၅မှုတည်းကဆက်လက်စစ်ဆေးရကြံတဲ့အမှု၄မှုအတွက်စစ်ဆေးခဲ့တာဖြစ်ပါတယ်။ဒါအပြင်ရဟယင်ဝယ်ယူငှားရမ်းတဲ့ကိစ္စတွေနဲ့ပတ်သက်ပြီးရုံးတွင်းစာတွေမှာတင်ပြလာတဲ့ပေါ့လှုပ်ထုံးလုံနည်းနဲ့အညီဆောင်ရွက်ဖို့ညွှန်ကြားထားခြင်းသာရှိကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ကရခိုင်ရုံးချင်းတွေမှာထွက်ဆိုထားပါတယ်။သဘောဝဘေးအတွက်ရဟယင်ငှားရမ်းတာနိုင်ငံတော်ပိုင်ရဟယင်တစည်းဝယ်ယူတာတို့ဆောင်ရွက်ရမှာအဂတိလိုက်စားတယ်လို့ဆိုပြီးစစ်ကောင်စီလက်အောက်ခံအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကစုံစမ်းစစ်ဆေးရေးအဖွဲ့ဝင်2ဦးကတရားလိုပြုလုပ်ပြီးဆွဆွဲထားတဲ့အမှု9မှုမှာနိုင်ငံတော်တမန်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့အနေနဲ့နောက်ဆုံးရင်ဆိုင်မှုကြန့်ရှိတဲ့အမှုတွေလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ရွေးကောက်ပွဲကာလအတွင်းရခိုင်ပြည်နယ်မှာစစ်ပွဲတွေပြင်းထန်နေပါကစစ်ကောင်စီကပြုလုပ်တဲ့ရွေးကောက်ပွဲဟာအဆင်ပြေမှာမဟုတ်ဘူးလို့ AA ကပြောပါတယ်။နိုဝင်ဘာ28ရက်နေ့နနက်10နာရီမှာပြုလုပ်ခဲ့တဲ့ရခိုင်တပ်တော် AA ရဲ့6ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာ AA ရဲ့ပြောခွင့်ဆိုခွင့်ရှိသူဦးခိုင်တုခကပြောတာပါ။မြန်မာတိုင်းနိုင်ငံလုံးအနေနဲ့တုံးသက်ပြီးပြောတာကပိုပြီးလက်တွေ့ကြမယ်လို့ထင်ပါတယ်။တိုင်းနိုင်ငံလုံးမှာအဖြစ်မရှိဘဲရခိုင်မှာဖြစ်ရင်လည်းအဲ့ဒါကအလကားပါပဲ။ဆိုတော့ရခိုင်ပြည်မှာလည်းအခုလိုတိုက်ပွဲတွေဖြစ်နေရင်ရွေးကောက်ပွဲကဖြစ်နိုင်ဖို့မလွယ်ဘူးထင်ပါတယ်လို့ဦးခိုင်တုခကပြောပါတယ်။စစ်ကောင်စီကရခိုင်ပြည်သူတွေကိုဖမ်းဆီးတာစစ်ပွဲတွေပြင်းထန်နေတာစစ်တလင်းပြင်ဖြစ်နေတာနဲ့ပြည်သူတွေတိုက်ခိုက်ခံနေရပါကရွေးကောက်ပွဲအတွက်အဆင်မပြေနိုင်ဘူးလို့ဦးခိုင်တုခကဆိုပါတယ်အနာသိန်းစစ်ကောင်စီက2023ခုနှစ်ဩဂုတ်လမှာရွေးကောက်ပွဲတရက်ကျင်းပပြုလုပ်မယ်ကြေညာထားတာပါဒါအပြင်စစ်ကောင်စီရွေးကောက်ပွဲဖြစ်ချင်းမဖြစ်ချင်းမှာကျင်းပမဲ့အချိန်ပေါ်မှာမူတည်ပြီးနိုင်ငံရေးအခြေအနေအပြင်ပြည်သူလူထုရဲ့ဆန္ဒပေါ်လည်းမူတည်တယ်လို့ဆိုပါတယ်ရခိုင်ပြည်နယ်အတွင်းပြုလုပ်ခဲ့တဲ့ရွေးကောက်ပွဲတမိုင်းတစ်လျှောက်မှာရခိုင်ပြည်သူတွေရဲ့ဘဝဖြစ်ပေါ်တိုးတက်မှုတွေအတွက်ဇုံတရားအထောက်အကူပြုနိုင်ခဲ့ခြင်းမရှိဘူးလို့လည်းဆက်ပြောပါရယ်2020ခုနှစ်နိုဝင်ဘာ10ရက်နေ့ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲအတွက်ရခိုင်ပြည်နယ်အတွင်းရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲကိုယာယီရပ်တန့်ခဲ့မှုပါရယ်အဲ့ဒီအချိန်ကစစ်ကောင်စီတပ်မှလုံခြုံရေးအကြောင်းပြလှုပ်ရှားမှုတွေရှိခဲ့တဲ့အတွက်ရခိုင်ပြည်နယ်မြောက်ပိုင်းရှိမြို့နယ်အများစုမှာရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိခဲ့ပဲမဲပေးခွင့်ဆုံးရှုံးခဲ့ကြတာပါလက်ရှိမှာ2023ခုနှစ်တွင်စစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုမြို့သားညီညွတ်ရေးအစိုးရ NUG အပါအဝင်မြန်မာနိုင်ငံအတွင်းရှိဒေါ်လန်ရေးအင်အားစုတွေကလည်းထောက်ခံတာမပြုလုပ်ဖို့တိုက်တွန်းထားပါတယ်ခင်ဗျာလူနေမှုစရိတ်ကြီးမြင့်တာကိုဖြေလျော့ဖို့အဓိကဦးစားပေးမယ်လို့မလေးရှားဝန်ကြီးချုပ်သစ်ပြောလိုက်တဲ့သတင်းနဲ့ဆက်ချင်ပါတယ်။ဒီသတင်းပြည်စုံကိုတော့မက်ရွှေကြီးကတင်ဆက်ပေးမှာပါ။မလေးရှားဝန်ကြီးချုပ်သစ် Anwar Ibrahim ကသူဟာတိုင်းပြည်စီးပွားရေးနှေးကွေးနေပြီးရွေးကောက်ပွဲပြီးသွားလို့နိုင်ငံဟာနက်နက်ရှိုင်းရှိုင်းကွဲထွက်ခြင်းနေချိန်မှာယာတုရရှိခဲ့တာကြောင့်သူ့ရဲ့အဓိကဦးစားပေးကိစ္စဟာပြည်သူတွေရဲ့လူနေမှုစရိတ်စကားကြီးမြင့်မှုဖြေရှင်းရေးဖြစ်ကြောင်းနိုဝင်ဘာလ25ရက်နေ့မှာပြောကြားခဲ့ပါတယ်။ Ringgit နဲ့ Stock Secret တွေမှာအကောင်မှုကလက်ရှိအစိုးရအပေါ်ယုံကြည်မှုတိုးမြင့်လာမှုကိုပြသနေတာဖြစ်လို့လူနေမှုစိတ်တွေမြင့်တက်လာတာနဲ့ပြည်သူတွေကိုငွေနှုတ်ဝင်ပိုးဖြစ်စေတယ်။ကုန်ပစ္စည်းစည်းနှုန်းတွေကိုဦးစားပေးနေတဲ့ဆက်လက်ဆောင်ရွက်တယ်လို့ထင်မြင်ကြောင်းအန်ဝါကဆိုပါတယ်။ဝန်ကြီးချုပ်ရုံမှာစတင်တာဝန်ထမ်းဆောင်ပြီးဖြစ်ကြောင်းအစီရင်ခံပြီးနောက်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအန်ဝါကသူဟာအရင်အစိုးရအဖွဲ့ဝင်တွေအရေးတထက်ပိုသေးတဲ့အစိုးရကက်ဘိနက်ကိုဖွဲ့မယ်လို့ပြောပါတယ်။အန်ဝါဟာသူ့ရဲ့ညွန်မောင်းအစိုးရအတွက်အစိုးရအဖွဲ့ဝင်ခန့်အပ်မှုတွေကိုမကျေညာသေးပါဘူး။အရင်ကတော့သူ့အစိုးရအဖွဲ့မှာ
ဒုဝန်ကြီးချုပ်နှစ်ဦးရှိလိမ့်မယ်လို့ညွှန်ပြခဲ့ပြီးအရင်အာဏာရမဟာမိတ်ပါရီဆန်ပါတီမှတဦးနဲ့မလေးရှားဘော်နီယိုရှိနိုင်ငံရေးအဖွဲ့ငယ်ရိစီကတဦးတို့ဖြစ်လာမယ်လို့ဆိုပါတယ်နိုင်ငံရေးတည်ငြိမ်မှုကိုအားကောင်းစေမယ်လွတ်တော်ကိုစလေရဲ့သုံးပုံနှစ်ပုံအများစုကိုရရှိထားပြီလို့လည်းသူကဆိုပါတယ်အန်ဝါဟာသူ့ဖွဲ့စည်းရဲ့အရွယ်စားကပိုသေးငယ်မှဖြစ်ပြီးအစိုးရအဖွဲ့ဝင်အသစ်တွေကိုလည်းလစာလျှော့ယူဖို့တောင်းဆိုထားပါတယ်။ဒါပေမဲ့ဆွေးနွေးပြီးပြင်ဆင်တဲ့အစ်စ်မှာပဲရှိနေသေးတယ်လို့အန်ဝါကပြောကြားထားပါတယ်။ရန်ကုန်တိုင်းဒဂုံမြို့သစ်စိတ်ကမ်းမြို့နယ်87ရက်ကွက်အုပ်ချုပ်ရေးမှူးနယ်အဖွဲ့ကိုဒဂုံမြို့သစ်စိတ်ကမ်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနိုဝင်ဘာ28ရက်နေ့နံနက်ပိုင်းကပစ်ခတ်ရှင်းလင်းခဲ့တယ်လို့သိရပါတယ်။ပစ်ခတ်ခံရသူတွေမှာ87ရက်ကွက်အုပ်ချုပ်ရေးမှူးကြော်တန်းကြိုင်မှုနဲ့ရင်မောင်းလို့ဖြစ်ကြပြီးပြစ်ခတ်ခံရတဲ့ဒဏ်ရာတွေကြောင့်တေဆုံးသွားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့မြေစည်းမအနေနဲ့တီးတန့်အတည်ပြုလို့မရသေးပါဘူး။အုတ်ချုပ်ရည်မှုကြော်တန်းတဲ့အဖွဲ့ကတကုံမြွတ်သစ်စိတ်ကမ်းမြွနယ်အတွင်းဆိုင်ကယ်ဖမ်းဆီးတာမတင်ကားလေးမတင်ကားသလိုတွေ့ရလို့ဖမ်းဆီးတာဖမ်းဆီးထားတဲ့သူတွေကို PDF လို့အမည်တက်ပြီးနှိပ်စက်တာတွေကြောင့်ပြည်သူတွေဒုက္ခရောက်ကြရပြီးတေဆုံးခဲ့တဲ့သူတွေလည်းရှိတယ်လို့သိရပါတယ်။ဒါအပြင်ရက်ကွက်အတွင်းမှာလည်းကျူးကျော်မြေကိစ္စတွေကိုငွေကြေးယူပြီးလုပ်ကင်တာတွေပါလက်မြေတွေရောင်းစားတာတွေလူမိုက်ဂိုင်းတပွဲအုပ်စုဖွဲ့နေတာဓာတ်ကင်ဆောင်ပြီးအနိုင်ကျင့်တာတွေပြုလုပ်နေတယ်လို့ပြည်သူတွေရဲ့တိုင်ကြားချက်ကြောင့်အဖွဲ့အနေနဲ့ပြန်လည်သိရှိရပြီးစနစ်တကျမှတ်တမ်းတင်ထားပေးတယ်လို့တာဝန်ခံဘုစစ်နိုင်ကပြောပါတယ်ပြစ်ခတ်မှုတွေပြုလုပ်ပြီးနောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာဘေးကင်းလွတ်ရာကိုအောင်မြင်စွာဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာလက်ရှိအချိန်မှာလျှက်စစ်တအားလိုအပ်ချက်ပြည့်မြောင်မပေးနိုင်သေးသလိုအချိန်ပိုင်းနဲ့သာပေးမယ်လို့စစ်ကောင်စီလက်အောက်ခံလျှက်စစ်ဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးတောင်ဟန်ကပြောပါတယ်လာမယ့်နေရာဒီမှာလျှက်စစ်တအားလိုအပ်ချက်ကိုပြည့်မြောင်ဆောင်ရွက်ပေးနိုင်မှာမဟုတ်ပဲအချိန်ပိုင်းပေးဝေမဲ့အစီအစဉ်တွေချမှတ်ထားတယ်လို့သူကပြောပါတယ်နိုဝင်ဘာ28ရက်ကလျန်ကုန်လျှက်စစ်တအားပေးကော်ပိုရေးရှင်းရုံးမှာပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးအတွင်းနေရာဒီကာလတအားဖြန့်ဖြူးဆောင်ရွက်သွားမယ့်အစီအစဉ်မှာပြောကြားခဲ့တာပါရန်ကုန်လျက်စစ်ဓာအပေးကော်ပိုရေးရှင်းကရန်ကုန်တိုင်းအတွင်းလျက်စစ်မီကိုအချိန်ပိုင်းဖြန့်ဖြူးပေးသွားဖို့စီစဉ်နေပြီး၄နာရီပေး၄နာရီနာပုံစံမျိုးနဲ့စမ်းသပ်နေတယ်လို့ဆိုပါတယ်။လက်ရှိမှာတနိုင်ငံလုံးလျက်စစ်မီအချိန်မှန်မရတာမျိုးကြုံနေရတာပါ။အရင်ကပြည်နယ်တိုင်းလိုက်မြို့နယ်တွေမှာအချိန်စရအလိုက်မီးပေးတာမျိုးရှိပေမဲ့အခုကပြက်ချင်တဲ့အချိန်ပြက်ပြီးလာချင်တဲ့အချိန်လာနေတယ်လို့ရန်ကုန်မြို့နယ်ပြည်သူတဦးကမျိုးစီမာကိုပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာလျှက်စစ်မီးပုံမှန်မရပဲမကြာခဏဆိုသလိုပြတ်တောက်နေချိန်မှာပြည်သူတွေလျှက်စစ်မီးခြွေတာကြဖို့ရေကိုခြွေတာကြဖို့နဲ့စက်သုံးစီကိုခြွေတာဖို့အချမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကမကြာခဏပြောဆိုထားပါတယ်ခင်ဗျာ Sky တိုင်းရာတော်မြို့နယ်တောင်ပိုင်းနွမ်မတင်ကျွရမှာလူနေအိမ်82လုံးစစ်ကောင်စီနဲ့ပြူစောထီတွေကမိရှုပ်ဖျက်ဆီးခဲ့တယ်လို့ရာတော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကနိုဝင်ဘာ26ရက်နေ့ကထုတ်ပြန်လိုက်ပါတယ်နိုဝင်ဘာ25ရက်နေ့နဲ့9ရက်နေ့ကအမှတ်30စစ်အခြေခံလေးကျင်းရင်တက်မှစစ်ကောင်စီတပ်သားတွေနဲ့ငွေရင်းကျွရကပြူစောထီအင်အား90ကနွမ်မတင်ကျွရကိုတနက်တွေပစ်ဖောက်ဝင်ရောက်စီးနှင်ပြီးမိရှုပ်ဖျက်ဆီးခဲ့တယ်လို့သိရပါတယ်ပျက်စီးဆုံးရှုံးမှုစရင်မှာလူနေအိမ်82လုံးနဲ့ပျက်စီးတွေလေယာသုံးကျွမ်းနာတွေစိုက်ပျိုးရေးနဲ့စက်မှုပစ္စည်းတွေမီးလောင်ပစ္စည်းဆုံးရှုံးခဲ့တာပါဒါ့အပြင်ကျေးရွာရှိပြည်သူတွေရဲ့ကျွဲနွားတွေရွှေတွေလောဝေဒနာတွေခိုးယူသွားခဲ့ပြီးမိတင်ရွှတ်နေချိန်မှာလေဖျန်းထားပြီးမျက်စိမမြင်လို့မတိန်ရှောင်နိုင်တဲ့အသက်90အရွယ်အဖွားအိုတူအရှင်လက်လက်နေအိမ်ထဲမှာတည်ဆုံးခဲ့တယ်လို့သိရပါတယ်စက်ကောင်စီနဲ့ပြူစောတိအဖွဲ့တွေကရွာကိုဝင်လာပြီးဒရဇက်ပစ်ခတ်ခဲ့တဲ့အတွက်ကိုလိုယုံထွက်ပြေးခဲ့ရတာကြောင့်ပစ္စည်းတွေတည်ယူနိုင်ခြင်းမရှိဘဲဆုံးရှုံးမှုတန်ဖိုးများပြားတယ်လို့ဆိုပါတယ်2021ခုနှစ်စစ်အာဏာသိမ်းတာကနေယနေ့အထိအရာတော်မျိုးနယ်မှာစစ်ကောင်စီတပ်ဖွဲ့ရဲ့မီးရှို့မှုကြောင့်လူနေအိမ်1265လုံးပျက်စီးဆုံးရှုံးခဲ့ရပြီးအကြောင်းမဲ့တပ်ဖြတ်ခံရတဲ့အရသာပြည်သူ22ဦးရှိခဲ့ပြီလို့ပါအဖကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျာစကိုင်းတိုင်းမင်းကင်းမြို့နယ်တောင်တွင်းဒေသပြားသုံးကျေးရွာရှိနေအိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးတာကြောင့်ဆစ်ဆောင်နေရတဲ့ဒေတာခန်တွေအတွက်အနေရယ်နဲ့စောင်းတွေလိုအပ်နေတယ်လို့ People Defend Force တောင်တွင်းနဲ့ Main King ကနိုဝင်ဘာ28ရက်နေ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးမှုတွေပစ္စည်းတွေကိုအတင်းအဓမ္မယူဆောင်ခံရမှုတွေကြောင့်ပြားသုံးကျေးရွာအတင်းကပြည်သူတွေဟာနေအိမ်မှမနေရတော့ပဲစစ်ဘေးလွတ်ရာတောတောင်နေတဲ့ကိုရှောင်တိန်နေရတာပါ Main King မြို့နယ်ပြားသုံးကျေးရွာဟာအင်ဂျင်200ခန့်ရှိပြီးအင်ဂျင်ထောက်ဝက်ခန့်မှာမီးလောင်ပြကျသွားပြီဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်မေမလ28ရက်နေ့နနက်10နာရီကကြော်ရွာမှာအထိုင်ချတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီအဖွဲ့အင်အား40ကျော်ဟာအရက်ဝတ်တင်တဲ့ပြားသုံးကျေးရွာကိုဝင်ရောက်လာပြီးတော်လန်ရေးမဟာမိတ်ပူးပေါင်းအဖွဲ့တွေကလက်နက်ကြီးလက်နက်ငယ်နဲ့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်
အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်တွေနဲ့ပြူစောတိအဖွဲ့တွေထိခိုက်မှုရှိနိုင်ပြီးအသေးစိတ်ကိုအတိမပြုနိုင်သေးကြောင်းနဲ့တော်လင်းမဟာမိတ်ပူးပေါင်းအဖွဲ့တွေအထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကိုတော့ People Defense Force တောင်တွင်မင်းကင်းတပ်ရင်း9နဲ့အတူ Golden Triangle Force အဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အခုနောက်ဆုံးကြံရှိနေတဲ့နိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကတင်ဆက်ပေးပါပါ။နိုင်ငံနဲ့တဝမ်းရှာရှာပါပါဆန္ဒပြမှုတွေကိုထိမ့်ချုပ်ဖုံးပြီးဖို့တရုတ်ကြိုးပမ်းနေတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။တရုတ်နိုင်ငံတဝမ်းမှာနိုင်ငံရေးလွတ်လပ်ခွင့်နဲ့ကိုဗစ်ပိတ်ဆို့မှုတွေအဆုံးသတ်ရေးတောင်းဆိုတဲ့ဆန္ဒပြပွဲတွေဖြစ်ပေါ်နေပြီးရှာရှာပါပါဆန္ဒပြပွဲတစ်ခုကိုထိမ့်ချုပ်ဖို့အတွက်တရုတ်လုံခြုံရေးတပ်ဖွဲ့တွေကနိုဗင်ဘာလ28ရက်တနင်္လာနေ့မှာလူတွေကိုဖမ်းဆီးခဲ့ပါတယ်။1989ခုနှစ်ဒီမိုကရေစီဆန္ဒပြပွဲများဖြိုခွင်းခံရပြီးနောက်ပိုင်းမတွေ့ရတော့တဲ့ဆန္ဒပြပွဲများအတွင်ကိုဗစ်ပိတ်ဆို့မှုများအဆုံးသတ်ရေးနဲ့ပုံမကြီးမားတဲ့နိုင်ငံရေးလွတ်လပ်ခွင့်များကိုတောင်းဆိုဖို့တရုတ်နိုင်ငံတဝမ်းရှိမြို့ကြီးတွေရဲ့လမ်းမတွေပေါ်နဲ့တက္ကသိုလ်ကျောင်းတွေမှာလူစုလူဝေးတွေဖြစ်ပေါ်ခဲ့ပါတယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းရှင်ကျန်းဒေသရဲ့မြို့တော်ယူရွန်ချီမှာပြီးခဲ့တဲ့သတင်းပတ်ကလူအသေးပြောက်များတဲ့မီးလောင်မှုကြောင့်လူအများဒေါသဖြစ်ခဲ့ပြီးကယ်ဆယ်ရေးလုပ်ငန်းများကိုနှောင့်နှေးစေခဲ့တဲ့ကိုဗစ်ပိတ်ဆို့မှုတွေအပေါ်အပြစ်တင်ခဲ့ကြပါတယ်။မေးလောင်မှုနဲ့ပတ်သက်ပြီးကိုဗစ်အစီအမံများအားအပြစ်တင်ခြင်းဟာအပြတ်သဘောဆောင်တဲ့စွပ်စွဲမှုတွေဖြစ်ကြောင်းနဲ့တာဝန်ရှိသူတွေကဖြစ်ရမှန်များကိုရှင်းလင်းပြီးမှားယွင်းတဲ့သတင်းအချက်အလက်တွေကိုညှင်းဆိုကြောင်းပေကျင်းအစိုးရကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းဘက်ကုန်ပိုင်းကရှန်ဟိုင်းဆန္ဒပြပွဲတစ်ခုကနေရဲတွေကလူ3ဦးအားဖမ်းခေါ်သွားတာကို AFP သတင်းတောက်တွေကတွေ့မြင်ခဲ့ပြီးတရုတ်စန်ဆာတွေကလည်းဆိုရှယ်မီဒီယာကဆန္ဒပြပွဲသတင်းတွေကိုဖြုတ်ချဖို့လှုံ့ဆော်နေပါတယ်။ရှန်ဟိုင်းဆန္ဒပြပွဲတွေကိုသတင်းယူနေတဲ့၎င်းရဲ့သတင်းတောက်တူကိုရဲတွေကဖမ်းဆီးရိုက်နှက်ခဲ့ကြောင်း BBC ကပြောကြားခဲ့ပေမဲ့တရုတ်နိုင်ငံရေးဌာနကသတင်းတောက်ဟာသူ့ကိုယ်သူသတင်းတောက်ဆိုတာကိုမပြောခဲ့ဘူးလို့ဆိုပါတယ်။ပြည်ထောင်စုရဝန်ကြီးတူကတရုတ်ရဲတွေရဲ့လှုပ်ရက်ဟာလက်ခံနိုင်ပွဲမရှိကြောင်းတနင်္လာနေ့ကရှုတ်ချခဲ့ပါတယ်။မြို့တော်ကန္နာလန်းမှာလူ400ထက်မနည်းနားရီအတန်းကြာစုယုံခဲ့ကြပြီးတချို့ကငါတို့အားလုံးဟာရှင်ကျန်းလူမျိုးတွေပဲတရုတ်လူမျိုးတွေထွက်ခဲ့ကြလို့ကြွေးကြော်ခဲ့ကြပါတယ်အီရတ်ရဲ့နေကြာစောင့်ချက်ရေးအစီအမံပေါ်အီရန်ကြိုဆိုလိုက်ပါတယ်အစ္စလာမ်သမ္မတနိုင်ငံဟာအီရန်မြောက်ပိုင်းရှိကတ်တပ်ဖွဲ့များရဲ့အခြေစိုက်စခန်းများကိုဒုံးကျည်များဒရုန်းများနဲ့ပစ်ခတ်တိုက်ခိုက်ပြီးနောက်အင်းဒီချင်းအီရတ်ရှိနေဆက်တလျှောက်ဖက်ဒရယ်အဆောက်များပြန်လဲချတာရေးဆုံးဖြတ်ချက်အပေါ်အီရန်ကနိုဗင်ဘာလ28ရက်တနင်္လာနေ့မှာကြိုဆိုလိုက်ပါတယ်နိုင်ငံတော်ကနှစ်လကြာဆန္ဒပြမှုများဖြစ်ပွားပြီးကြတဲ့ကအီရန်အာဏာပိုင်တွေဟာပြည်ပရောက်အီရန်ကတ်အတိုက်ခံအုပ်စုများနဲ့အနောက်အင်အားကြီးနိုင်ငံများရဲ့သွေးထိုးမှုအဖြစ်ဆွတ်ဆွဲခဲ့ပြီးနေဆက်ဖြတ်ကျော်တိုက်ခိုက်မှုတွေကိုအကြိမ်ကြိမ်ပြုလုပ်ခဲ့ပါတယ်တူရကီကလည်းပြီးခဲ့တဲ့သတင်းဘက်ကအီရတ်နဲ့ဆီးရီးယားမြောက်ပိုင်းရှိကတ်အဖွဲ့တွေကိုပြစ်မှတ်ထားကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အီရန်နဲ့တူရကီနယ်စပ်တစ်လျှောက်မှာအီရတ်နယ်ကြားဆောင်တပ်များကိုပြန်လည်ချထားရန်စီစဉ်ထားကြောင်းအီရတ်အစိုးရကပြည်ခဲ့တဲ့ဗိုလ်ဒူးနေ့ကပြောကြားခဲ့ပါတယ်။ယင်းသို့လှုံ့ဆော်ရန်လူသေရှင်ကြားတိုက်တွန်းခဲ့တဲ့တီဟီရန်အစိုးရကဒီဆုံးဖြတ်ချက်ကိုကျွန်တော်တို့ကြိုဆိုပါတယ်လို့နိုင်ငံခြားရေးဌာနပြောခွင့်ရ Nexa Khanani ကအပတ်စဉ်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အီရန်ကတ်သဘုံအုပ်စုတွေဟာအီရတ်နိုင်ငံမြောက်ပိုင်းရှိကိုပိုင်အုပ်ချုပ်ခွင့်ရကာတစ်စန်ဒေတာမှာဆယ်စုနှစ်များစွာခိုလုံခဲ့ကြပါတယ်။လက်ရှိမှာကိုပိုင်အုပ်ချုပ်ခွင့်ရအီရတ်ကာတစ်စတန်ရဲ့နယ်နိမိတ်တွေကိုပက်ရှ်မာကာကာတစ်ဒေတာဆိုင်ရာတပ်ဖွဲ့တွေကစောင့်ချက်ထားပါတယ်။၎င်းတို့ဟာအီရတ်ဖက်ဒရယ်အစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနအောက်မှာအဆိုပါအေရိယာအတွင်းအလုပ်လုပ်ကြပါတယ်။မြစီမနျူးစ်အာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော်ကတော့ခန့်တွေပါ